company file ကိုစပြီး create လုပ်ရမယ်အဲ့တော့ create a new company file ကို click တစ်ချက်နှိပ်လိုက်မယ်ပထမဆုံးပေါ်လာတဲ့စာမျက်နှာမှာ introduction ရှိမယ်ကြော်လိုက်မယ် company information ဖြည့်ပေးရမယ်နော်အဲ့တော့ accounting software တိုင်းဒီပထမဆုံး company information စဖြည့်ပေးရမယ် company information ဖြည့်ပြီးရင် accounting period ရွေးပေးရမယ်နောက်တစ်ခု chart of account ဆွဲပေးရမယ်chart of account ရေးဆွဲတဲ့ကိစ္စပါလုပ်ပေးရမယ်အဲ့ဒီသုံးခုဒီဒါ accounting software တစ်ခုစပြီးအသုံးပြုခံဒီမှာအမြဲလုပ်ရမယ့်ကိစ္စတွေ adjustment လုပ်တဲ့ကိစ္စတွေနောက်တစ်ခါ error transaction ရေးသွင်းတဲ့ကိစ္စတွေအဲ့ဒီကိစ္စတွေဒီ account ရဲ့ journal entry ထဲမှာရေးသွင်းရမယ်ဆိုတော့ကျွန်တော်တို့သိပြီးသားပဲ depreciation ကိုသင်သွင်းအောင် journal entry ကိုသွားမယ်အဲ့ဒီထဲမှာရက်စွဲတက်ပေးမယ်ဆိုကြပါစို့အဲ့တော့ final account နဲ့ချုပ်နဲ့ပတ်သက်ပြီးတော့ထုတ်ချင်တယ်ဆိုရင် profit or loss နဲ့ balance sheet ကဒီထဲမှာရှိတယ်ဆိုတော့တစ်ခုဖြတ်ပြောချင်တယ် revenue sales နဲ့ပတ်သက်ပြီး report ကိုလည်းထုတ်ချင်တယ်ဆိုရင်ဒီ analysis ထဲမှာပဲ sales ကိုသွားပြီးတော့နှိပ်ပါ